ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့ဆောင်းပါးတစ်ပုဒ်ကတော့ကုလဆွေဝီရေးသားတဲ့အာနာသိန်းအဖွဲ့အားထောက်ခံနေခြင်းသည်မြမအကျက်တဲကိုရှည်လျောင်းအောင်လုပ်နေခြင်းသာဖြစ်ဆိုတဲ့ဆောင်းပါးတစ်ပုဒ်ပဲဖြစ်ပါလေ။မင်းအွန်လိုင်းနဲ့အာနာသိန်းအဖွဲ့ဟာဝင်းပလီကိုကြောက်လို့အသက်ရှင်နေသည်မြတ်ကာလပတ်လုံးကြီးလန့်စွာစားနှင့်နေကြရပြီးနောက်ဆုံးမှာတိုးထိန်သမားရဲ့လက်ချက်နဲ့ညီကုန်းချုပ်သွားရပြီးတော့မယ်တိုးငယ်လေးများပမာဖြစ်နေသည်ဆိုတဲ့တောင်အာဖရိကစကားပုံအတိုင်းဖြစ်နေပါလေ။သို့သောနိုင်ငံတကာမှာမြန်မာအကျက်တဲနဲ့ပတ်သက်ပြီးတော့ဘူလုံနာမထွင်ထင်မြင်ယူဆမှုများရှိနေတယ်လို့အမေရိကန်ပြည်ထောင်စုငြိမ်းချမ်းရေးအင်စတီကျူမှဘီလီဖို့မှယခုလိုထောက်ပြထားပါလေ။တစ်စစ်တဲ့ဟာအဆုံးသတ်မှာအာဏာကိုအခိုင်အမာတိဆောက်လာနိုင်ပြီးနှစ်ထို့သောမဟုတ်ကအုပ်ချုပ်ရေးမှာ၎င်းတို့ကဲ့သို့ထိန်းချုပ်နိုင်စွမ်းရှိသူထွက်မလာပဲအလုံးစုံပြုတ်လဲသွားမီ face state ဖြစ်သွားနိုင်သည်၃စစ်တပ်မှရည်ရှည်ထိန်းချုပ်ထားနိုင်ခြင်းကိုလိုလားပြီးတည်ငြိမ်မှုရှိလာမီအဆရှိသည်တို့ဖြစ်ပါတယ်ထို့သောယူဆရှိသူများဟာစစ်တပ်မှနောက်ဆုံးမှထိန်းချုပ်သွားနိုင်မယ်လို့ယုံကြည်နေပြီးလက်ရှိအကျက်တဲအကျန်းဖတ်တပ်ဖြတ်နေမှုများကိုတုံ့နှိပ်ပါဝေလုပ်နေကြခြင်းသာဖြစ်ပါတယ်သို့တော်လက်ရှိအနေထားအား၎င်းတို့အားစန့်ကျင်တွန်းလှန်နေမှုများကအင်အားကောင်းသည့်ထက်ကောင်းလာနေပြီး၎င်းတို့အရေးနိုင်မည်လို့ယုံကြည်မှသာစစ်တပ်ဟာနိုင်ငံရေးအရအပြေရှားနိုင်အောင်ဆွေးနွေးပွဲများလုပ်လာမှာဖြစ်ပါတယ်။သို့တော်ထို့သူဖြစ်လာအောင်မလုပ်ဘဲစစ်တပ်ကိုဆက်ပြီးထောက်ခံနေခြင်းသည်ပြဿနာကိုရှေးကြာထီထက်ရှေးကြာအောင်ပြုလုပ်နေခြင်းသာဖြစ်ပါလိမ့်မယ်။၁စစ်တပ်သည်အဆုံးတတ်မှအာဏာကိုအခိုင်အမာတည်ဆောက်လာနိုင်မည်လို့စစ်တပ်ရဲ့လက်ရှိအနေအထားကိုကြည့်မည်ဆိုရင်၁ရိတ်ခါများကိုပင်အနောက်မြောက်တိုင်းစစ်ဌာနချုပ်မှမိုင်30အကွာကိုပင်ရဲရင်ဖြင့်ချပီးနေရပါတယ်၂စစ်သားများဇနီးသားသမီးများကိုပင်လက်နက်တပ်ဆင်ပေးလာရပါတယ်၃စစ်တပ်ကတူဟာလည်းရခင်တင်နန်းသားအရေးတွက်ရဲ့အနှဲငယ်များလောက်သောအရေးအတွက်ကိုလေ့ကျင့်သင်ကြားပေးနေရပါတယ်လေပြည်သူကာကွယ်ရေးတပ်ဖွဲ့များကိုခုခံနိုင်ရန်ဆိုက၎င်းတို့တစ္ဆာခံရဲသားများကိုဝှချွန်များထုတ်ပေးနေရပါတယ်စစ်တပ်ရဲ့ဒုတိယကမ္ဘာစစ်နောက်ပိုင်းကျင်းသုံးလာတဲ့မိသွများခင်မမီတော့တဲ့ဖြက်လီးပြက်ဗျူဟာအဆုံးတတ်မှာအောင်ပွဲခံလိမ့်မယ်လို့မိသွများယုံကြည်စရာရှိပေမည်နီတိုင်းနာလက်နက်ကိုင်ဖွဲ့များကိုလည်းတသက်လုံးထိုနီးကိုသာကျင်းသုံးလာခဲ့ရာမအောင်မြင်တဲ့အပြင်ပို၍ပင်အင်အားကောင်းသည့်ထက်ကောင်းလာနေသည်မဟုတ်ပါလောနှင်းအုပ်ချုပ်ရေးမှာ၎င်းတို့ကဲ့သို့ထိန်းချုပ်နိုင်စွမ်းရှိသူထွက်မလာပဲအလုံးစုံပြိုလဲသွားမဲ့ face state ဖြစ်သွားပြီလို့ရင်းတို့စိုးရိမ်မကင်းဖြစ်တဲ့တော်လဲလက်ရှိရှင်မတွန်းနောက်မဆုတ်အနေထား face state အနေထားသို့ဥတည်နေပြီဖြစ်ပါတယ်မိသည့်ဘက်ကမှအနိုင်ရရှိလာနိုင်စရာမရှိကမြမပြည်သူများသာဆက်ပြီးဒုက္ခပင်လဲဝင်နေရဖို့သာရှိပါတယ်သူတို့ face state ဖြစ်မိလို့ထင်မြင်ယူဆနေသူများဟာလက်ရှိအနေအထားအတိုင်းမဖြစ်နိုင်မဲစစ်တပ်ပြိုလဲသွားမှသာဖြစ်နိုင်တယ်လို့တုံ့တက်နေသူများသာဖြစ်ပါတယ်။ထိုယူဆနဲ့လက်ရှိစစ်တပ်ကျူးလွန်နေမှုများကိုတင်းကြီးခံနေကြခြင်းသို့မဟုတ်အင်အားချိန်ဝင်ရှာပြောင်းလဲသွားအောင်လုပ်လို့စိတ်မရှိကြခြင်းလို့တွေ့လာရပါတယ်။သို့တော့လက်ရှိအနေအထားဟာမိသူများမလူလားတဲ့ face state အဖြစ်ဥတည်နေပြီကိုရှင်းလင်းစွာရှုမြင်ဖို့လူနေပါလေ၃စစ်တပ်မှရေးချေထိန်းချုပ်ထားနိုင်လာပါကတည်ငြိမ်မှုရှိမီလောစစ်တပ်ဟာအလိန်အညာရွေးကောက်ပွဲပြုလုပ်ပြီးရဲသားအစိုးရထွက်ပေါ်လာသည်နှင့်၎င်းတို့ဟာခုခံတွန်းလှန်နေမှုများချုပ်ငြိမ်းသွားမီစစ်ပွဲဟာအဆုံးသတ်သွားလိမ့်မယ်လို့စိတ်ကူးတွက်ဆနေသူများလည်းရှိနေပါလေမချုပ်ငြိမ်းမဲအားနည်းသွားခဲ့မဲဆိုရင်ပင်ပြည်သူတော်လှန်ရေးတပ်ဖွဲ့များယခုလိုစစ်ပွဲမှာလိုက်နာရမဲစီကံတောင်းခံမှုများကိုဂယုဆိုင်နေကြတော့မှာမဟုတ်စစ်တပ်မှ၎င်းတို့ကလက်နက်ဖြတ်သိမ်းခြင်းပြည်သူတော်လှန်ရေးတပ်ဖွဲ့များကိုဖြတ်သိမ်းခြင်းများလုပ်နိုင်ပြီဟုထင်နေခြင်းဟာမထော်မနှမ်းအတွေးခေါ်များသာဖြစ်ပါလေထို့သောလုံနိုင်စွမ်းရှိသူများဟာပြည်သူထောက်ခံမှုရထားတဲ့ဒီမိုကရေစီလိုလားတဲ့အစိုးရမျိုးသာဖြစ်ပါလိမ့်မယ်နောက်ထပ်တစ်ချက်ကဝီရသူကဲ့သို့ပုဂ္ဂိုလ်မျိုးကိုပင်စုတစိမ့်များပေးပြီးမြောက်စားနေသည်ကိုကြည့်က၎င်းတို့ဆက်၍ထိန်းနိုင်သည့်ထိန်းနိုင်သည့်နှင့်အမျှမွတ်စလင်စန့်ကျင်ရေးလူမျိုးရေးအဓိကရုံးများပို၍ပင်ဖြစ်လာပေဦးမှာဖြစ်ပါလေ
ये शिमा लुरु ठीक है लामे ये का पी गए रे ने ने काठे पोई में सोया लारो मा पिपारे टाइम यू गो दगा पे बी टे यो रशारु ये श्वेसाइट डो न्यू मकान में ने ना ची ससन तो आने दुई सिवा ये प्यादों लामु आ मिडो म्या नलं ठुलाबो में शिरो बे ये शे चंटू तो यारो में अच्छा डेजी पिला बाले में सिकाउंसों म्या हा यू ते दु म्या पिने रे बी ये चिले में शी ဖြစ်နေဒီကိုယခုပင်အထင်ရှားတွေ့နေရပါတယ်အကျိုးများမရှိတဲ့နိုင်ငံပိုင်းလုပ်ငန်းများကိုပြန်ပြီးအသက်သွင်းလာနေခြင်းနိုင်ငံခြားငွေလဲလဲနှုံအားပုံသေးတတ်မှတ်လာခြင်းအနောက်တိုင်းရင်ကျင်းမှုစုကပိတ်ပင်လာခြင်းမိယာများကိုအလုံးအင်းသိမ်းယူလာခြင်းများကိုကြည့်မိစုကနိုင်ငံရေးအာဏာကိုချုပ်ကင်ပြီးရှေ့လျှောက်၎င်းတို့မိသားစုများကျွယ်ဝချမ်းသာရေးကိုသာဦးတည်မဲ့အကျင့်ပြတ်ချစားမဲ့ အစိုးရမြို့သားတိဆောက်သွားဖို့ပြင်ဆင်နေတာကိုတွေ့နိုင်ပါတယ်အသေးစမ်းထွင်လာတဲ့လျှက်စစ်ကားတင်သွင်းခြင်းကိုပင်မင်းအွန်လိုင်းဟာသမီးဖြစ်သူနဲ့လုပ်ငန်းဆက်ဆက်နေတဲ့ကုမ္ပဏီကသာချပေးခဲ့ပါတယ်ခေတ်သစ်မြန်မာတမိုင်းမှာမကြုံစဘူးအောင်ပြည်သူတို့စီးလုံးလာနေမှုကိုတုံ့ပြန်ရန်တိုင်းရင်းသားလက်နက်ကိုင်အဖွဲ့များကိုနိုင်ငံရေးစီးပွားရေးနယ်မြေပိုင်ဆိုင်ခွင့်များနဲ့တော်လန်ရေးမှာခွ
ငံဖြစ်ရက်တီနိုင်ရန်စိတ်ကူးများပေါ်လာနေသည်ကိုတွေ့ရပါတယ်။ဤသို့ဖြင့်မြို့သားရင်ကြားစိတ်ရည်ငင်းချမ်းရေးများဟာပို၍ပင်အလန်းကွာဝေးသွားပြီးတော့မှဖြစ်ပါတယ်။ယခုပင်တရုတ်လူဆိုးဂိုင်းများဟာစစ်တပ်မှအုပ်ချုပ်ပိုင်ခွင့်ပေးထားတဲ့နယ်မြေများရှိဒေသခံလက်နက်ကိုင်အဖွဲ့များနဲ့ပလဲနံပါတ်တင့်အောင်လှုပ်ပြီးအရှူရှူပေါ်လာနေပြီဖြစ်ပါတယ်။ထိုဖြစ်များမှယုံထွက်နိုင်ရန်ရွေးချယ်စရာနှစ်လမ်းသာရှိပါတယ်။တဒေါ်လန်ကြီးတပ်ဖွဲ့များဟာပုံမှန်အင်အားတောင်းနှင်းလာပြီးယခုထက်ပို၍တသွေးတဲ့တသားတဲ့ဖြစ်လာခြင်းပင်ဖြစ်ပါလေ။နှင်းစစ်အာဏာသိမ်းအဖွဲ့ဟာစီရင်ရမိတို့မြအောင်မြင်နိုင်စရာအကြောင်းမရှိပဲစစ်ဆက်ဆွေးနွေးလာရခြင်းလိုပင်ဖြစ်ပါလေ။ထို့သောဆွေးနွေးရမှာလေ၎င်းတို့ဟာနိုင်ငံရေးမှမိတို့သောအခန်းကဏ္ဍမျိုးမှထဲ့သွင်းစဉ်းစားလက်ခံခြင်းမပြုမှသာဖြစ်မှာပါ။လက်ရှိအမျိုးသားညီညွတ်ရေးအစိုးရမှတိုင်းသာလက်နက်ကိုင်အဖွဲ့များနဲ့ဆွေးနွေးပြီးထောက်ပြန်ထားတဲ့ Federal Democracy Brainian Zarampaလမ်းပြမြေပုံပင်ဖြစ်ပါတယ်ထိုလမ်းပြမြေပုံဖြင့်သာအကြမ်းဖက်မှုများချုပ်ငိမ့်ပြီးမြမပြည်သူများငြင်းငြမ်းစွာတစည်းတလုံးနဲ့နေထိုင်သွားနိုင်ပါလိမ့်မယ်ထို့သို့ဖြစ်လာအောင်နိုင်ငံတကာအနေဖြင့်ဆီယနာသိန်းအဖွဲ့ဟာလက်ရှိအနေအထားအတိုင်းတက်တောင့်တက်တာဆက်သွားနေ၍မဖြစ်တော့အောင်လက်နက်များပံ့ပိုးပေးခြင်း၎င်းတို့ရဲ့အလိန်အညာရွေးကောက်ပွဲအားထောက်ခံခြင်းနိုင်ငံရေးအရအတိမတ်ပြူခြင်းနဲ့လက်ရှိအချိန်မတန်သေးတဲ့နိုင်ငံရေးအရဆွေးနွေးပွဲများဖြစ်အောင်တွန်းအားပေးခြင်းများကိုရှောင်ကျဉ်ရပါလိမ့်မယ်မြန်မာအမှန်တကယ်ငြိမ်းချမ်းလူစိတ်ရှိသည့်ဆိုပါကအထက်ပါအချက်များကိုအခြေခံ၍သာပြုလုပ်သွားရမယ်ဆိုတာကိုသတိချက်ရပါလိမ့်မယ်လို့စောင်းပါမှာညီကုန်းချုပ်ရေးသားထားပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်